မင်္ဂလာပါခင်ဗျာကျွန်တော်ဇင်ပါပါဒီပြည်ပြည်ရုံးမြင့်တန်းကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပြီးတော့မှာပါကေအန်ယူတပ်မကထိန်းချုပ်နေပြီးမူတော်ခံတွဲမှာစစ်ကောင်စီရဲ့တပ်နဲ့ကေအန်အယ်တပ်တို့ခုနှစ်ရက်တုန်းတိုက်ပွဲပေါင်း29ကြိမ်ဖြစ်ပွားခဲ့တယ်လို့ဇွန်လ16ရက်နေ့ကကေအန်ယူကသတင်းထုတ်ပြန်ပါတယ်ဇွန်လ15ရက်ကနေ22ရက်နေ့အထိခုနှစ်ရက်တုန်းစစ်ကောင်စီတပ်န
ရရှိသူတွေမှာတိုင်ရင်မှုတူအပါဝင်တိုက်ပွဲအတွင်းရတားပြည်သူတူထိခိုက်ဒေဆုံးခဲ့တယ်လို့ကေအန်ယူသတင်းဌာနရဲ့သတင်းထုတ်ပြန်ချက်အရသိရပါတယ်။တစ်ဖက်တိုက်ပွဲတွေကြောင့်ဒေသခံတိုင်ရင်သားပေါင်း2000ကျော်တိတ်ဆောင်ထွက်ပြေးရသူဘိုးရုံးကာလမှာနေထိုင်စားတောက်ရေးပြင်ဝါရုံးကနဲ့ရာသီတုပ်ပြေးရောဂါတွေပါခံစားနေရတယ်လို့သိရပါတယ်နော်။ ရွာသားတွေကိုချင်းချောက်အကြက်ကင်နေတာကြောင့်တထုံမြို့နယ်ဒူရင်းစိတ်တိရအုပ်စုအုပ်ချုပ်ရေးမှူးဦးလာမင်းကိုတုတ်တင်ခဲ့တယ်လို့ဝန်တထုံအထူးကာကွယ်ရေးအဖွဲ့ကဇူလိုင်23ရက်နေ့မှာထုတ်ပြန်လိုက်ပါတယ်။အုပ်ချုပ်ရေးမှူးဦးလာမင်းဟာရွာသူရွာသားတွေကိုညစဉ်သူ့အိမ်မှာခင်းဆောင်ခိုင်းတာစစ်ကောင်စီကိုသတင်းပေးတာရွာသူရွာသားတွေကိုနေ့စဉ်ချင်းချောက်အကြက်ကင်နေတဲ့အတွက်ပြည်သူတွေအသက်အိုးအ
ချင်းလောက်မှာသူနေထိုင်တဲ့နေမှာဝန်တထုံဒုက္ခဝေအဖွဲ့ဝင်နှုတ်ကတနက်နေ့ပြစ်ခတ်သွားတာဖြစ်ပါတယ်။ဒါအပြင်ဝန်တထုံဒုက္ခဝေတပ်ဖွဲ့အနေနဲ့ပြည်သူတွေထင်အောင်ထင်မှားဖြစ်စေတဲ့ဒေါ်လာရေးအင်အားစု Page အတူတွေထောင်ကဖြန့်ဝေနေသူတွေနဲ့ဒေါ်လာရေးကိုပြည့်ရပြုနေသူတွေကိုစုံစမ်းဖော်ထုတ်ပြီးတိုးချဲ့တုံ့ပြန်သွားမယ်လို့လည်းထုတ်ပြန်ထားပါတယ်ခင်ဗျာ။ဝန်ကြီးနယ်မှာအမှုရင်ဆိုင်ရတဲ့အချုပ်သား330ကျော်ကိုဇူလိုင်23ရက်နေ့ကဒုတိယအကြိမ်ထပ်မံလွှတ်ပေးခဲ့တယ်လို့ဝန်ကြီးနယ်အကျဉ်းဥစည်းဌာနတာဝန်ရှိသူကဒီဗီဒီယိုအတည်ပြုပါတယ်။ပြန်လွှတ်ပေးခဲ့တဲ့အကျဉ်းသား134ဦးထဲမှာလောင်းကစားမှုခိုးမှုနဲ့ဝိစေဝါအမှုတွေနဲ့အမှုရင်ဆိုင်ရတဲ့သူအများစုပါဝင်တယ်လို့ဆိုပါတယ်။ချုပ်သားတွေကိုပြန်လွှတ်ပေးရမှာယောဂဘုံရှိမရှိအစစ်အစစ်ပဲပြန်လွှတ်ပေးခဲ့တာဖြစ်ပါတယ်။ကျင်းထောင်ဘက်ကတော့ချုပ်သားတွေကိုချုပ်ထဲမထည့်ခင်ကတည်းကကိုပေးပို့ရှိမရှိစစ်ဆေးပြီးမှတိုးနေတာဖြစ်တယ်လို့ပြောပါတယ်။ဒါအပြင်လက်ရှိချိန်ထိမူပြနေအတွင်းကအချုပ်ထောင်ကျင်းထောင်နဲ့ဘူကျင်းထောင်တွေထဲမှာကိုဗစ်အတည်ပြုလူနာတွေ့ရှိမှုမရှိသေးဘူးလို့လည်းဆိုပါတယ်။မူပြနေတော့ကကျင်းထောင်တွေမှာကိုဗစ်ရောဂါပိုးကူးစက်ခံခြင်းရှိမရှိဘူးဒီဗီဘီကဆက်လက်စုံစမ်းနေပါတယ်။မူပြနေမှာတော့ဇူလိုင်22ရက်နေ့မှာမှုရင်ဆိုင်ရတဲ့ချုပ်သား103ဦးပြန်လွတ်ပေးခဲ့ပါတယ်နော်။ပြင်းနေမှုတွေနဲ့မတရားခံမှုတွေကိုတွန်းလှန်တဲ့အစ်စိန်အချင်းတောင်တွေကသွေးကောင်းတွေအတွက်ရန်ကုန်စမ်းကြောင်းတပိတ်ကချီတက်ဂုဏ်ပြုဆန္ဒပြခဲ့ပါတယ်။ကိုဗစ်ကိုအန်တုအာနာရှင်ကိုတော်လှန်တဲ့တပိတ်ကိုစမလိုက်ဈေးမှာပြုလုပ်ခဲ့ပြီးဈေးတွေပြည်သူတွေကိုမက်စ်တီဝေမျှခဲ့ပါတယ်ခင်ဗျာ။တရုတ်မြန်မာနယ်စပ်တရုတ်ဘက်ရွှေလီကျဲကောင်တွေကတရားမှုပို့ဆောင်ခံရတဲ့မြန်မာရွှေပြောင်းအလို့သမားတွေမြန်မာဘက်ချမ်းမှာငွေကြေးချင်းချောက်တောင်းခံမှုတွေကြောင့်အခက်အခဲဖြစ်နေတယ်လို့မြန်မာရွှေပြောင်းလူသမားတွေကပြောပါတယ်။ပတ်စံအလုံးလောက်မပါတဲ့သူတွေကြတော့ဒုက္ခရောက်ပြီးတော့ကိုယ့်ဘက်ကထွက်လာတဲ့အချိန်ပုံမှန်ဆိုရင်ဒီတရားဝင်ပေါက်ကနေထွက်ခွင့်ပေးရဆိုရင်ပတ်စံမကုန်ဘူးလို့လည်းပြန်လာခဲ့သူမမေတင်ဆောင်ကပြောပါတယ်။မြန်မာပဲချမ်းမဟီဝရှမ်းရွာကရွာဖြတ်တန်းကပေးရတဲ့ပြင်15မိနစ်လောက်သာကားမောင်းရတဲ့ခီးကိုကားကအစမတန်ဈေးတွေတောင်းတာကြောင့်ခက်ခဲနေတယ်လို့သိရပါတယ်။ပတ်စံမပေးရင်ရွာကိုအဖြတ်မခံပဲပြန်လာသူတချို့ကမန်ဟီရိုရှမ်းရွာဖြတ်တန်းကယွမ်3ယွာအထိတောက်ခံတာရှိပြီးတချို့ကမူဆယ်ရောက်ကားက350ယွမ်မူဆယ်ဝင်ကစစ်သားတွေကို10ယွမ်ရဲတွေကိုယွမ်20နဲ့အားလုံး380ယွမ်ကုန်ကြတဲ့ကြောင်းကောက်ခံတဲ့ငွေတွေလည်းမတူကြောင်းလူငယ်တူကပြောပါတယ်ဗျာရန်ကုန်မြို့ရှိအစိုးရဆေးရုံတွေမှာဆရာဝန်နဲ့ကျန်းမာရေးဝန်ထမ်းတွေဟာကိုဗစ် -19 ကူးစက်ခံရပြီးဝန်ထမ်းအင်အားမလုံလောက်တာကြောင့်ပြည်သူတွေကိုစောင့်ရှောက်မှုပေးဖို့ပိုပြီးခက်ခဲလာတယ်လို့ရန်ကုန်မြို့ရှိအစိုးရဆေးရုံတစ်ခုမှာတာဝန်ထမ်းဆောင်နေတဲ့နန်းစီလျံသူနာပြုတယောက်ကဒီဗီဒီယိုပြောပါတယ်။ရန်ကုန်မှာဇူလိုင်လ3စပြီးတော့ကိုဗစ်ကူးစက်နှုန်းနဲ့သေဆုံးနှုန်းများခဲ့တာပါ။ဆရာနာသိပြီးနောက်ပိုင်းကျန်းမာရေးဝန်ထမ်းအများစုကစီလျံဝင်ခဲ့တဲ့အတွက်ဆေးရုံတွေမှာကျန်းမာရေးဝန်ထမ်းအနည်းငယ်ပဲကျန်ရခဲ့တာပါ။ကိုဗစ်ပထမလိုင်းဒုတိယလိုင်းတွေတုန်းကအစိုးရရဲ့ထောက်ပံ့မှုနဲ့ဝန်ထမ်းအင်အားအလုံးလောက်ရှိနေတာတောင်ရောဂါကူးစက်မှုကိုစူးစမ်းထိန်းခဲ့တာဖြစ်ပြီးစစ်ကောင်စီလက်ထက်ထောက်ပံ့မှုနဲ့ဝန်ထမ်းအင်အားအလုံးလောက်မရှိတဲ့အချိန်မှာအစိုးရဆေးရုံတွေဟာပ
ပြည်သူကိုစောင့်ရှောက်ပေးဖို့အခက်အခဲတွေဖြစ်နေတယ်လို့နန်စီဒီယန်သူနာမျိုးဆရာမတစ်ယောက်ကပြောပါတယ်ဆိုကဆေးရုံတွေမှာတာဝန်ထမ်းဆောင်နေတဲ့ဆရာဝန်တွေသူနာပြုတ်တွေကျန်းမာရေးဝန်ထမ်းတွေသာမကမိသားစုတွေကပါပိုးကူးဆက်ခံနေရတယ်လို့ဆိုပါတယ်ဆိုကဆေးရုံတွေကိုစစ်ကောင်စီနဲ့စစ်ကောင်စီလက်အောက်ခံကျန်းမာရေးဝန်ထမ်းကလုပ်ငန်းလမ်းညွှန်ချက်တွေချပေးတာထောက်ပံ့ပေးတာလည်းဘာမှမရှိဘူးလို့ပြောပါတယ်စစ်ကောင်စီလက်အောက်ခံကျန်းမာရေးဝန်ထမ်းပြောင်စုဝန်ကြီးဒေါက်တာသက်ခိုင်ဝင်းစီကကိုဗစ်အရေးအတွက်လုပ်ငန်းလမ်းညွှန်ချက်တွေလည်းအရှိအချိန်အထိဘာမှမကြားရသေးဘူးလို့ပြောပါတယ်ရန်ကုန်ကဆေးရုံတွေကိုအောက်ဆီဂျင်ကျပြီးအခြေအနေဆိုးတဲ့လူနာတွေရောက်လာခဲ့ပေမဲ့တာဝန်ယူလက်ခံကူတာပေးဖို့ကျန်းမာရေးဝန်ထမ်းနဲ့လုံလောက်တဲ့အထောက်ပံ့တွေမရှိတဲ့အတွက်အကူအညီမပေးနိုင်ဖြစ်ခဲ့တယ်လို့လည်းအဲ့ဒီသူနာပြုဆရာမကပြောပါတယ်လေမျိုးကဆေးရုံတွေမှာလည်းကျန်းမာရေးဝန်ထမ်းတွေပိုးကူးဆက်တာကြောင့်ဆေးရုံလုပ်ငန်းယာယီရနာတဲ့အခြေအနေတွေလည်းရှိနေပါတယ်ခင်ဗျာမြန်မာနိုင်ငံမှာတစ်ရက်အတွင်းကိုဗစ်ကူးဆက်လူနာ9,506ယောက်ရှိပြီးတော့ရောဂါကူးဆက်ခံရသူစုစုပေါင်း35,800ကျော်ရှိလာပြီလို့စစ်ကောင်စီရဲ့ကျန်းမာရေးနဲ့အာဏာသိမ်းဌာနကဇွန်လ23ရက်နေ့ညမှာထုတ်ပြန်ပါတယ်ဒီစစ်ဆေးမှုမှာအာဏာပြန်ရေးလှုပ်ရှားမှုစီးရီးယားမှာပါဝင်နေကြတဲ့ဆေးရုံတွေတက်ခွဲစမ်းသပ်ခန်းတွေမပါဝင်ဘဲဆေးအုပ်စုလက်အောက်ခံတပ်မတော်ဆေးရုံတွေအများစုမှာစမ်းသပ်စစ်ဆေးခဲ့တာမူရောဂါကူးဆက်မှုကိုတိကျတဲ့ပနာမတိုင်းတာကိုတော့မသိနိုင်သေးပါဘူးမြန်မာနာထုတ်ပြန်ချက်ထဲမှာတော့ပြီးခဲ့24နှစ်အတွင်းဘိုးတွေ့နှုန်း40ရာခိုင်နှုန်းကျော်ရှိခဲ့တာပါ။တည်ဆုံးသူရေအတွက်ကတော့326ယောက်ရှိခဲ့ပြီးစုစုပေါင်းတည်ဆုံးသူ6,459ယောက်အထိရှိခဲ့ပါတယ်။တစ်လုံးမှာတော့ရောဂါကူးဆက်မှုတွေမြင့်တက်နေတာကြောင့်နိုင်ငံတော်ဝန်စာသင်ကျောင်းတွေပိတ်ထားသလိုစိုးရယုံတွေကုလကုတ်တီဇက်တိုက်ပိတ်ထားတဲ့အပြင်နိုင်ငံတော်ဝန်ဘိုးတွေ့နှုန်းများတဲ့မြို့နယ်90ကျော်ကို stay at home မြို့တွေအဖြစ်သတ်မှတ်ထားပါတယ်နော်။ဆေးဝါးတွေကိုမလိုအပ်ဘဲအများကြီးဝယ်ယူထားလို့ရှိရင်တကယ်လိုအပ်နေတဲ့သူတွေအခက်အခဲရှိလာနိုင်တဲ့အတွက်ဆေးကိုအကန့်အသတ်နဲ့ပဲရောင်းချပေးနေတယ်လို့ဈေးဆိုင်တွေကပြောပါတယ်ဒီဈေးကိုတော့တုတ္တချမ်းသာပေးပို့ထားပါနော်ကိုဗစ်ကူးစက်ခံရရင်တောက်သုံးမှုဆေးအုံညွန်ကြားတဲ့ဆေးတွေကိုဝယ်ယူသူများနေတဲ့အတွက်ရန်ကုန်မြို့ကဈေးဆိုင်တွေမှာပြည့်စည်ပြတ်တဲ့အခြေဖြစ်နေပါတယ်တချို့ကလိုအပ်လို့ဝယ်ယူတောက်သုံးတာဖြစ်ပေမဲ့တချို့ကမလိုအပ်ဘဲစိုးရိမ်စိတ်နဲ့ဆေးတွေကိုကြိုတင်ဝယ်ယူနေကြတာဖြစ်ပါတယ်မလိုအပ်သေးသူကအများကြီးဝယ်ရင်လိုအပ်နေသူတွေအခက်အခဲဖြစ်လာနိုင်တဲ့အတွက်ဆေးတွေကိုအကန့်အသတ်နဲ့ပဲရောင်းချပေးနေတယ်လို့ဈေးဆိုင်တွေကပြောပါတယ်။မလိုအပ်သေးရင်လည်းလိုအပ်တဲ့ချိန်မှာတော့အရင်လိုပဲဒီလိုပဲတောက်နေရမယ်ပေါ့နော်။အကုန်လုံးဒီအားလုံးဒီရောကဖြစ်နေကြမှာမဟုတ်တာမဖြစ်သေးတဲ့လူလည်းရှိရဲ။ဖြစ်တဲ့လူလည်းရှိ။အဲ့တော့ငါဖြစ်လာရင်ဆေးရှိရမယ်ဆိုတော့ဆေးလိုနဲ့အတင်းဝင်ထားမှာနည်းနည်း။အဲ့ဒါဆိုလို့ရှိရင်ပုံစံတောင်းတာပေါ့။လက်တလုံးမှာဝယ်များတဲ့ဆေးတွေကုန်ပစ္စည်းပြတ်တောက်သွားတာကြောင့်ဆိုင်ပိတ်ပြီးလက်ကျန်စီတချို့ကိုပဲရောင်းချနေရတယ်လို့ရွှေကုန်းနယ်မှာဖွင့်ထားတဲ့ဈေးဆိုင်ပန်းရှင်တယောက်ကပြောပါတယ်။ online ကနေပို့ပေးရဆိုတာဆိုင်ပန်းရှိရဟိုအရင်ကလက်ကျန်ရှိတဲ့ဟာတွေပဲပို့ပေးရပါရှင်ဟော။အော်လောလောဆယ်တော့ကုန်ပြီးတချို့ပစ္စည်းတော့ပဲရှိရချင်းတခြားဟာတွေတော့မရှိတော့ဘူး။ COVID တန်ရရှိရင်ဒါမှမဟုတ်ကူးစက်ခံရရင်အသုံးပြုဖို့ဆရာဝန်တွေအကြံပြုထားတဲ့ paracetamol, civet နဲ့ vitamin A ဆေးတွေ, immunoactive ကိုခံအားတက်စေမဲ့ဆေးတွေ, နှာခေါင်းထဲအစချရတဲ့ nasal drop တွေချောင်းဆိုးပြောက်စေစတဲ့အခြေခံဆေးဝါးတွေဟာစိုင်းတွေမှာပြည့်စည်ပြည့်တဲ့အထိရောင်းချနေရတာဖြစ်ပါတယ်။ဆေးတွေအရင်လျှောက်ပြီးတော့ဟိုမဝယ်ပါနဲ့လူလို့အမှတ်တုံးမှာလူအပ်လို့ပဲလေဆိုရင်တော့ချက်တော့တာမရှိအောင်တော့လူကစဉ်းစားပြီးတော့ရောင်းဆေးနေပါတယ်လို့တော့ဝယ်ပြီဆိုလို့ရှိရင်တန်းစီရတာပေါ့နော်ချိုးဆိုင်ကြီးကလည်းကန့်သက်ထားတာကိုယောဂချိုးရလည်းရဲဆိုတော့အခုကဘယ်လိုဖြစ်လဲဆိုတော့ယာဗီတုတ်ကွေးနဲ့ကိုဗစ်နဲ့ရောပြီးတော့တစ်ခါတလေကြလို့ရှိရင်စီးပစ်တွေပါဆိုရင်ပြတ်တာအရင်ရှိရပေါ့နော်ကိုလိုချင်တဲ့ဆေးရခါလေးကြရင်ပြည့်စည်ပြည့်တယ်ဒီစမတဲ့ဘူးဆိုလို့ရှိရင်ဆေးရဲ့တန်ဖိုးတွေတချို့ဆိုင်နဲ့နှစ်စားသုံးစားလောက်တင်လာရလေရှိရပေါ့နော်အဲ့အတွက်အဆင်မပြေမှုတွေအရင်များရေပေါ့မြန်မာတနိုင်ငံလုံးကိုရန်ကုန်မြို့မင်္ဂလာဆေးဝင်းထဲကရွှေပြည့်စုံဆေးကနေဆေးဝါးတွေအဓိကဖြန့်ချိပေးခဲ့ပေမဲ့အာဏာသိမ်းတာနဲ့ကိုဗစ်ကရက်တွေကြောင့်ဆေးဝါးကုန်စည်စီးဆင်းမှုကရပ်တန့်လို့နေပါဖြစ်ခဲ့ရပါတယ်ရွှေပြည့်စုံဆေးမှာရှိတဲ့လက်ကားတိုင်အားလုံးရဲ့တဝက်လောက်ပဲဆိုင်တွေဖွင့်လှစ်ရောင်းချနိုင်တဲ့အခြေအနေဖြစ်ပါတယ်ကိုဗစ်ကူးစက်ရေးနဲ့ဆက်စပ်တဲ့ဆေးရည်အလုံးဟာဈေးနှစ်ဆတက်နေပြီးပစ္စည်းရှားတာကြောင့်ဝယ်လိုအားမြင့်လေဈေးတက်လေဖြစ်မယ်လို့ဈေးကုန်တဲ့တယောက်ကပြောပါတယ်။ကျွန်တော်တုတ္တချမ်းသာပါ။ရန်ကုန်မြို့ရုံးမှာပြည်ဆွဲနေတဲ့ YBS ရန်တိုင်းတချို့ကိုကိုဗစ် -19 ရောဂါကူးစက်ပြန့်နှံ့မှုအနေအကြောင်းလာမယ့်ဩဂတ်လ10ရက်နေ့ထိထပ်မံပြီးတော့ယာယီရန်နာထားမယ်လို့သိရပါတယ်။ရှင်ရန်နာထားမဲ့ line တွေထဲမှာ Omin Focus ကပြည်ဆွဲနေတဲ့20 56 82 83 98နဲ့99ရင်လိုင်းတွေပေါအောင်ပါတယ်။ပြီးရဲဇွန်လ18ရက်တုန်းကလည်းလူမှုမိတ်ဆွေအကျိုးပြုရင်လိုင်းကပြည့်စွဲနေတဲ့ရင်လိုင်းတွေအပါအဝင်ရင်လိုင်း12ခုကို
ကိုယ့်ရဲ့ဉာဏ်ရနာထားခဲ့ပါတယ်။ဒါပြင်နေ့စဉ်ရဆက်ဆိုသလိုယောဂကုသကံပြီးသေဆုံးရတာတွေအောက်ဆီဂျင်မလုံလောက်တဲ့ပြဿနာတွေဆေးရုံနဲ့ဆေးကုသရေးဆန္ဒလိုအပ်ချက်တွေလည်းမြင့်တက်နေပါတယ်နော်။ ဒီမှာနိုင်ငံသဘင်စီယုံဘဟုရဲ့နိုင်ကကြီးမြမဆိုင်ပညာရှင်ထက်ဆင့်အကယ်မီဆုရှင်ရွာသားကြီးဥစိမ္မတာဇွန်လ90ရက်နေ့မနက်ပိုင်းကကွယ်လွန်ခဲ့ပါတယ်။အသက်80ရွယ်ထက်ဆင့်အကယ်မီဆုရှင်ရွာသားကြီးဥစိမ္မတာကိုဗစ်နဲ့မန်လေးမြို့ကပုတ်ပြီးကဆေးရုံတစ်ခုမှာတက်ရောက်ကုသမှုခံယူရင်းသေဆုံးခဲ့တာလို့သိရပါတယ်။ရွာသားကြီးဥစိမ္မတာကထောက်၄ခုနှစ်ကပန်းတနာကြီးစကားနဲ့ရုပ်ရှင်တ
ဇူလိုင်23ရက်နေ့အတွက်ရန်ကုန်တောက်တန်၄ခုမှာမိသိန်းကျော်ပေးရတဲ့ရုပ်လောင်း1000ဝန်းကျင်ပဲရှိပြီးတော့တိတ်ဆုံးတော့အနည်းငယ်ကျသွားတယ်လို့ပရိုက်တာသမားတွေကပြောပါတယ်။ဒီသိန်းကိုတုတ္တချမ်းသာပြုပထားပါတယ်။ဇူလိုင်23ရက်နေ့အတွက်ရန်ကုန်မြို့တောက်တန်၄ခုမှာမိသိန်းကျော်ရတဲ့ရုပ်လောင်း1000ဝန်းကျင်ပဲရှိပြီးတိတ်ဆုံးတော့ကျသွားတဲ့အခြေအနေကိုတွေ့ရတယ်လို့အကူအညီပေးနေတဲ့ပရိုက
ကျေးဇူးမှာတရားနှစ်ဆယ်ကျော်ကျူချောင်းမှာတရားငါးဆယ်ကျော်ရှိခဲ့ပါတယ်အရင်ရက်တွေတော့ငါမိသူကျွာရဲရုပ်လောင်1200ကျော်1300အနီးပါရှိခဲ့ရတာနေရုပ်လောင်ရောင်းနေသွားတာဖြစ်ပါတယ်ဒီနေ့ကတိမရောင်းနေတိမမကျွန်ရင်းနေနေလိုက်ခွဲတော့1000လောက်အခုရေဝေးပါဒီချိန်ခင်းကိုတော့ငါတယ်ပြုံးမှုတာဒါလည်းကြာလာပြောကြာလာဝမ်းလာပဲကြာလာရွှေပြည်သားမြို့နယ်လိုအခြေခံလူမ်းသားများတဲ့မြို့နယ်တွေခွဲရန်ကြာ
Kalama, Jo Lanwe, Samadam Yabi, Manaiman and Pinibare. She began as a Gatuan, say on the Marine and now Machine doing Narabo. Neither of the Makama Lautari, now Puangai and Lapuari, Tomin and Lapuari, neither. Jo Lanwe Mare, Totanima, Jo Lanego, Jamie, Midju Nambo, Brida, Denuga, Jodani Bime. ဒီစင်းနဲ့မိတ္တဇုံဝင်ထုတ်ပေးတဲ့မြို့နယ်ဒေသနာကျမ်းမာရေးဦးစီးဌာနတွေကအချိန်နဲ့တပြည်ညီမဆောင်ရွက်ပေးတဲ့အတွက်နောက်နေတာတွေရှိနေတယ်လို့ပြိုင်တာသမားတွေကပြောပါတယ်။ရုပ်လောင်းတွေအဆမ်တန်များတဲ့အတွက်အချိန်ကြာရင်အရေးထွက်တာမျိုးရှိတဲ့အတွက်တဲရတာအဆင်မပြေဘူးလို့လည်းဆိုပါတယ်။ဟိုရက်ကပုံလေဆိုတာတို့ကျွန်တော်တို့မြို့နယ်တစ်ခုကိုကြီးကြီးပဲ July 23日的夜晚里，米子酒馆嘛，都在阿龙湖年底抢来一批被闹成昆布的吧嘞。今年的夜晚里，我一个人嘛，特别闹成嘛，特别昆布嘛，特别吧嘞。夜晚里，我娘班提米子酒馆，夜晚里，特别吧嘞。这一周呢，大概加么加数了，闹热的个上几下，我们来布拉一家的马瑞家表吧嘞。今朝都在抢那吧。 ယောင်မျိုးကရေဝင်းနဲ့ထိုင်မင်တုတ်တန်တွေမှာဘယ်ကမှမသိတဲ့ရုပ်လောင်းအများပြားကိုမြကြီးတဲ့တင်ကားတွေနဲ့တင်ပြီးတော့လူကြီးတိတ်ချိန်မှာမိတင်းကြိုလာတွေရှိနေတယ်လို့တုတ်တန်အနီးမှာနေထိုင်သူတူကပြောပါတယ်။ရုပ်လောင်းတွေကိုပုံမှန်အတိုင်းမိမရှုနိုင်ရင်ရေဝင်းကလောင်းတွေကိုထိုင်မင်ကိုပို့လာဖြစ်နိုင်တယ်လို့ထိုင်မင်ကလောင်းတွေကိုရေဝင်းကိုပို့လာလဲဖြစ်နိုင်တယ်လို့ဆိုပါတယ်။မြကြီးတ
ကျွန်တော်တို့ကအဲ့ဒီကနေတင်ပြီးအခုမိမရှုံနိုင်မဲ့ထိမင်းမှာမြေမြောက်တာလို့ပြောကြောင်းညနေဆိုရင်ရေဝဲရှိမှာရထားပြီးအဲ့လိုအဲ့ဒီတုတ်တန်ဒီမှာနေထိုင်သူကပြောပါတယ်ဒီပြည်နေနဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတိကျအတိအပြုနိုင်သေးသလိုနောက်ဆက်တွဲအခြေအနေကိုလည်းဆက်လက်စုံစမ်းနေပါတယ်နော် ကမ္ဘာတစ်ဝှမ်းမှာကိုဗစ် 19ရောဂါကူးစက်ခံရသူပေါင်းစုစုပေါင်း196,000ကျော်လာပြီးတော့တန်းချီကူးစက်ခံရတဲ့နိုင်ငံပေါင်း30အထိရှိလာပါတယ်။ဒီကမ္ဘာလုံးတိုင်းတာနဲ့ရောဂါကူးစက်ခံရပြီးသေဆုံးသူ4.7ဆချောက်တန်းကျော်နဲ့ရောဂါပြန်လည်ပျောက်ကင်းသူရေတွက်ကတော့196,000ကျော်ရှိနေပါတယ်။ရောဂါဖြစ်ပွားမှုအမြင့်ဆုံးနိုင်ငံတွေထဲမှာအမေရိကန်နိုင်ငံကကူးစက်ခံရသူ3,500တသမ26,000ကျော် သေဆုံးသူ6,000ကျော်ရှိပြီးတော့သူ့နောက်မှာအိန္ဒိယနိုင်ငံကကူးစက်ခံရသူ32တသမ36,000ကျော်သေဆုံးသူ4,000ကျော်ရှိပါတယ်။ရောဂါဖြစ်ပွားမှုစတင်ရာတရုတ်နိုင်ငံမှာတော့ကူးစက်ခံသူရေအတွက်6,500ကျော်သေဆုံးသူ4,600ရောက်နဲ့နိုင်ငံလိုက်အမှတ်စဉ်196ရောက်နဲ့နိုင်ငံလိုက်အမှတ်စဉ်196ရောက်နဲ့နိုင်ငံလိုက်အမှတ်စဉ်169ရာအထိကျဆင်းသွားခဲ့ပါတယ်။ရှင်းတော့အာရှဒေသတော်နိုင်ငံတွေထဲမှာတော့ကိုဗစ်-19
ในช่วงนั้นเองอ่ะยกว่ากุศลขันธ์ดูโกดิงจอเอสเวนจะเป็นยังไงดีกันสิ่งดิงจอสิเนี่ยที่ดีกุศลขันธ์ได้บ้างเลยแต่มาในเงี้ยมาเราเลือกสิ่งนี้โกเป็นไหนดีที่มีลุน่าซูซูบอกนั่นเต็งไว้จอเต็งสองดูชาวทางจอเนี่ยอาเซียนในเงี้ยดูได้มาโกเป็นไหนดียกว่ากุศลขันธ์ดูเยอะจ้ะเลี้ยงเด็กสุดท้องจอเนี่ยเต็งสองดูดีเราหนีบ้างสิหนีบ้างนะ TVB 有名单家也，那收养的人呢，跟谁比起来吧？阿龙，记住的嘛，你们。